ဥပဂௌတရှိမရှိဆိုတာနဲ့ပတ်သက်လာလို့ရှိရင်ဒါ historical point ပဲတရားဟာတော့တော့ဥပဂௌတဆိုတဲ့မြတ်စွာဘုရားရဲ့တပည့်သားတွေထဲမှာဘုရားပြိဋိဘံဆန်တဲ့အခါမှာသံဃာ9သိန်းတက်ရောက်တယ်လို့ပြောအဲ့ဒီပုဂ္ဂိုလ်တွေကဘွဲ့နာမဲ့တည်တာမတမ်းမနေပါနဲ့ဘွဲ့နာမဲ့စင်ရင်ထုတ်ပြနိုင်တာနည်းနည်းလေးပဲရှိတာနာမဲ့စင်ရင်မထုတ်နိုင်တာတွေအများကြီးရှိဒီဂௌတဆိုတဲ့စကားလုံးတွေကတော့အိန္ဒိယနိုင်ငံမှာမှဲ့လိမ့်မဲ့ထားရှိတဲ့အရာဝတ္ထုတွေဥပဂௌတဆိုတာရဲ့အကြောင်းကိုတော့ထေရဝါဒကျမ်းဂန်တွေမှာမပါသလောက်ပါပဲပါတာကတော့ဓိဗျာဝါဒနာဆိုတဲ့ကျမ်းမှာဥပဂௌတရဲ့သုပတိပါတယ်လို့တဆင့်ကြားဖို့ပါတော့တက္ကရာကျမ်းတွေကလာတာလာသည့်အတွက်ကြောင့်မပါဘူးမရှိဘူးလို့ရှိတယ်မရှိဘူးဆိုတာဒီဟာနဲ့ပတ်သက်ပြီးတော့အငင်းမပွားတိုက်တဲ့ပြဿနာတစ်ခုအငင်းမပွားတိုက်တာကိုသွားပြီးတော့အငင်းပွားနေလို့ရှိရင်အဘုဒ္ဓဖြစ်မှာမရှိပါဘူး။ဘာမှအကျိုးရတစ်ခုရလက်ဖြစ်မှာမဟုတ်ပါဘူး။ခုနကိုယ်ပဲမှုနဲ့ပတ်သက်လာလို့ရှိရင်ကတော့ဘာအတွက်ကိုယ်ဝယ်တာလဲ။ရှင်ဥပုပ်ကိုကိုယ်ဝယ်တာ။ဘုန်းကြီးတို့သိတာတော့မိုးတားတဲ့အခါရှင်ဥပုပ်ရေနဲ့လောင်းတာတော့တွေ့အဲ့တော့မိုးတားပါတယ်ဆိုမှရှင်ဘုကုတ်ရေနဲ့လောင်းတော့သူ့ကြတော့ရွှဲရွှဲဆိုကိုကြတော့မိုးရွာမှာကြောက်ဆိုဒီအားတော့လည်းတဘာဝမကြသေးဘူးအဲ့ဒါလေတဘာဝမကြတဲ့အလုပ်တွေကတော့လောကမှာအများကြီးပဲပေါ့နော်အဲဒီပြဝါဒနာဆိုရဲကျမ်းထဲမှာလို့ဆိုရဲအတော်ကမင်းကြီးဒီအလှူတန်းလှူတဲ့အခါမှာရေရင်းမောင်း7400ရေကန်မောင်း7400ဒေဒီမောင်း7400ဒီတဲ့အခါမှာမနက်ရဲ့အနောက်ရှက်ကိုရှင်ဘုကုတ်ကတကိုးနဲ့တားပေးတယ်ဒါရီခေတ်ကရှင်ဥပုပ်ဂௌတဆိုတာရှိကျင်တဲ့ရှိမှာပေါ့တန်ဃာတွေအများကြီးတဲကနေပြီးပုဂ္ဂိုလ်တူဘဲအဲ့တော့မရှိဘူးလို့လဲပြောเสียရမလို့ဘူးပေါ့မရှိဘူးလို့လဲညင်းเสียမရှိဘူးဘာလို့တော့ဆိုတော့ဒါ historical point historical point historical point ဆိုတာကမှတ်တမ်းဆိုတာရှိကျင်မှာရှိခါလေးကြမှတ်တမ်းမရှိရင်မရှိရဘူးလို့ဒီလိုပြောလို့မရဘူးဒါမှတ်တမ်းဝင်တာနည်းနည်းလေးပဲရှိမှတ်တာနည်းနည်းလေးပဲရှိတယ်နိဒီမဲ့တာဝတိကြီးမှာလူဦးရေ9ကလေးရှိတဲ့ထဲမှာမှတ်တမ်းဝင်တဲ့လူနာမည်နည်းနည်းလေးပဲရှိတာပဲဗမာပြည်မှာလည်းပုဂံခေတ်ကလူတွေအများကြီးရှိတာပဲမှတ်တမ်းဝင်တာလူသိတာနည်းနည်းလေးပဲစံစစ်သားတို့ငလုံးလက်ဖဲတို့ငထွေယူတို့လောက်လောက်ပဲညာဦးဖီးတို့ဓာမျိုးလောက်ပဲသိတာဒီပြည်လူတွေသိမှမသိပဲနဲ့အဲ့တော့မရှိဘူးလို့ပြောဝေးရလဲမဖြစ်နိုင်ရှိတယ်လို့လည်းပြောဖို့ရအထောက်အထားမရှိနိုင်ဘူးရှိနိုင်တယ်လို့တော့ပြောလို့ရတယ်။ဘာဖြစ်လို့လဲဆိုတော့ဖြစ်ဆက်ဆက်မှာယဟန္တာတွေဆိုတော့ပေါ်နေတာ။အဲ့တော့ကိုယ်ပဲမှုဆိုတာနဲ့ပတ်သက်လာလို့ရှိရင်ကတော့သူ့ရဲ့သီလကုံသမာဓိကုံကိုအာယုံပြုပြီးတော့ကိုယ်ဝယ်တာကတော့ရှိသည်ဖြစ်စေမရှိသည်ဖြစ်စေအပြစ်မဖြစ်နိုင်ဘူးဒါ။ယဟန္တာပုဂ္ဂိုလ်တစ်ပါးအနေနဲ့ကိုယ်ဝယ်တာဟုတ်။ကိုယ်ဝယ်ကြတဲ့ယဟန္တာပုဂ္ဂိုလ်ဆိုပြီးတော့သီလကုံသမာဓိကုံကိုယ်ဝယ်လို့ရှိရင်ဘာဖြစ်ရင်ကိုယ်ဝယ်လို့ရ။အပ္ပဒံကျမ်းထဲမှာမြတ်စွာဘုရားကိုစားဆိုပြီးတော့ဘောဓိပင်ကအပွေးကလေးကိုဖျားကိုစားဆိုပြီးတော့ခွန်လေးအခောက်ကလေးဘောဓိပင်ရဲ့အခောက်ကလေးကိုဖျားအမှတ်နဲ့ကိုးဝယ်တာတဲပုံလေးကိုစုပြီးတော့တဲပုံစည်တီတည်ပြီးတော့ကိုးဝယ်တာတဲပဲအမှန်ကသို့တော့ဖျားလို့စိတ်ထဲမှာထားပြီးတော့ကုသိုလ်ပတ်တိုင်းကုသိုလ်ရသေးတာပဲအပါဒံထဲမှာဒီကုလိနထုပတဲပုံစည်တီတည်ပြီးတော့ဒီကိုးဝယ်ခဲ့တဲ့ပုံကိုယ်တွေဟာကောရဘုရားလက်ထက်မှာလာပြီးတော့ကြွတန်းဝင်တာတွေရှိတာပဲအဲ့တော့အဓိကကတော့ဘာလို့ဆိုကိုယ်ပဲသူရဲ့စိတ်နေသဘောဓာတ်အဓိကကြ။ဘာအတွက်ကိုယ်ခွဲတာလဲ။လက်လက်ပါလိုချင်လို့ကိုယ်ခွဲရင်တော့အဲ့ဒါလက်လက်ပါရကြင်ရမယ်မရကြင်မရဘူးဒါတော့။သူကလက်လက်ပါတဲ့ဆုံးမှာပဲ။ဒါကတော့ကုသိုလ်အတွက်မဟုတ်ဘူး။သူကိုယ်ခွဲတာကလက်လက်ပါအတွက်ကိုယ်ခွဲ။လက်လက်ပါအတွက်ကိုယ်ခွဲလို့သူရကြင်ရမယ်မရကြင်မရဘူး။ဒါကုသိုလ်တော့မဟုတ်ဘူး။နော်။အော်ယဟန္တာအဖြစ်နဲ့သီလကုံသမာဓိကုံပညာကုံတွေကိုလေးစားပြီးတော့ပူဇော်ပြီးတော့ကိုယ်ခွဲတယ်ဆိုရင်ရှင်ဘုဂုတ်ကိုယ်ွယ်ကိုယ်ွယ်တခြားပုဂ္ဂိုလ်ကိုယ်ွယ်ကိုယ်ွယ်ပြည့်မရှိကုသိုလ်ရတယ်ကုသိုလ်ရနိုင်ဤတန်ဃာနဲ့ပတ်သက်လာလို့ရှင်မြတ်စွာဘုရားကအဂ္ဂိနဝိပင်ကတုတ်မှာဟောထားတာလေးတခုသတိထားစရာလေးပေါ့နောက်အနာဂတ်မှာခုတ္တဘူလို့ဆိုတဲ့ခုတ္တဘူဆိုတဲ့စကားလုံးကခုတ္တရဆိုတာအနွယ်ကိုပြောတာဘူဆိုတာဖြည့်စည်တယ်ဆိုတဲ့အဓိပ္ပာယ်နဲ့ရတယ်ဖြည့်စည်တယ်ဆိုတဲ့အဓိပ္ပာယ်နဲ့ရတယ်ပေါ့အဲ့ဒီနှစ်ခုထက်အဲ့ဒီမှာသာသနာတော်နောက်ပိုင်းမှာအာနေပြီးပျောက်ွယ်လှူနီးသွားတဲ့အချိန်မှာတဲ့ယန္တန်ဃာတွေဟာကာတာဝခန္ဓာသင်္ကန်းရောင်လေးကိုလက်ဘဲမှာစီးထားတယ်မျက်ကတိုင်လေးလို့အမှတ်အသားလေးတစ်ခုပဲကျန်တော့မယ်ကျန်တာကလူဝတ်လူစားဒ
ဒါဒီကနေ့ခင်မှာကိုပဲဘုန်းကြီးတို့တိရိလင်္ကာမှာနေတော့ငါဒီဆင်းဗုဒ္ဓဆင်းနဲ့ပတ်သက်ပြီးတော့လာပြီးတော့ပို့ချတယ်ကျွတူကပါမောက္ခတရားကျွတူကပါမောက္ခလာပြီးတော့ပို့ချတယ်အဲ့ဒီပါမောက္ခကသူကဘုန်းကြီးတဲ့ဘုန်းကြီးလို့သာပြောတယ်သူကဘိုကေနဲ့မောင်မီရှင်နဲ့အင်ကြီးနဲ့ဘုန်းကြီးအမှုရာတစ်ခုမှမတွေ့ရဘူးဒါတော့သူ့မှာReverend ဘုန်းကြီးဆိုပြီးတော့ဒီကျွတ်တော်ကဘုန်းကြီးတော်ဆင်ဘုဒ္ဓသည်နဲ့ပတ်သက်ပြီးတော့လာပို့ချသူ့ကိုသူဘုန်းကြီးတယ်ဘုအဲ့ဒါမျိုးတွေရှိတယ်လို့ဒါအစာပြောတယ်လို့ခေါ်တာပေါ့နော်ဘုန်းကြီးဝန်စားနဲ့တခြားစီဖြစ်သွားပြီအဲ့တော့ထားတော့အဲ့ညက်စော်ပြားကခေါ်ထားတယ်ဆင်ကာတာဝခန္ဓာသင်္ကားရောင်လေးကလက်ထဲမှာပဲစီးထားတာရှိတယ်ပေါ့ကျန်တာတွေကလူဝလူစားဖြစ်သွားတယ်။အဲ့ဒီလိုပုဂ္ဂိုလ်မျိုးတောင်မှပဲတဲ့။သံဃာကိုယ်စလဲသံဃာကိုယေစုပြီးတော့ကျွမယ်ဆိုလို့ရှိရင်ကုသရရတယ်မြတ်စွာဘုရားဟောထားပါတယ်။ဝိဉ္ဇဉ်တန်းကိုကြည့်ရင်တက္ကိတဝိပင်္ဂတုတ်ကိုဖြည့်။အဲ့ဒီမှာမြတ်စွာဘုရားဟောထားတာရှိတယ်။သံဃာကိုကိုယ်ကယေစုတာကသံဃာကိုယေစုတာသူကကိုယ်စလဲပဲ။သူ့ကိုသူ့ကိုလှူတယ်သံဃာကိုယေစုပြီးတော့လှူလို့ရှိရင်တဲ့။အင်္ဂိကဒါနဖြစ်တယ်လို့မြတ်စွာဘုရားဟောထားပါတယ်။အဲ့တော့ကိုယ်ပဲပူဇော်မှုဆိုတာပူဇော်တဲ့ပုဂ္ဂိုလ်ကိုယ်ပဲတဲ့ပုဂ္ဂိုလ်ရဲ့စိတ်နေသဘောထားပေါ်မှာမြတ်စွာတည်ပါတယ်။ဘာအတွက်ကိုယ်ပဲတာလဲ။ဘာရည်ရွယ်ချက်နဲ့ကိုယ်ပဲတာလဲဆိုတာပေါ်မှာမူတည်တယ်။ကိုယ်ပဲကပို့ပြီးတော့အဓိကကျတယ်။လူတန်းမှုကိုယ်ပဲမှုဒီကိုယ်ပဲသူနဲ့ပို့ပြီးတော့သက်ဆိုင်တယ်။အကိုယ်ပဲခံရတဲ့ပုဂ္ဂိုလ်ကဆိုပါစို့ကိုကကိုယ်ပဲတာကပုဂ္ဂိုလ်တရားကိုယဟန္တာဖြင့်ပြီးတော့ကိုးွယ်တယ်သူရဲ့သီလသမာဓိကိုရည်စုပြီးတော့တန်ဃာရဲ့ကိုယ်စလဲအနေနဲ့ကိုးွယ်မယ်ဆိုရင်ကိုးွယ်လို့ရတယ်သို့တော့ဒုတိယကိုသီလရှိတဲ့ပုဂ္ဂိုလ်လို့ဖြင်းနေတဲ့အထင်ကတော့ဒါအမှားရဲ့တဲ့အထင်ပေါ့ဒီတကယ်ဒီပုဂ္ဂိုလ်ဟာသီလရှိတဲ့ပုဂ္ဂိုလ်ပဲလို့ဒီလိုယူဆပြီးတော့ကိုကိုးွယ်တာတော့ကိုယ့်အတွက်ကတော့ဘာမှမေတ္တာဆုံးရှုံးနေရမှာမရှိဘူးပေါ့ကိုကသီလရှိတဲ့ပုဂ္ဂိုလ်သူ့ရဲ့သီလကုန်သမားလေးကိုကိုးကွယ်တာဟုတ်အဲ့တော့သူ့မှာမရှိလို့ရှိရင်ကိုကိုးကွယ်တဲ့ဟာကဒီကိုကတန်ဃာတွေကိုဥတီပြီးတော့အာယုံကိုသူတူတဲ့အာယုံမပြုတ်ဘဲနဲ့အစဉ်အဆက်ကိုအာယုံပြုတ်လိုက်မယ်ဆိုလို့ရှိရင်ကိုကိုးကွယ်မှုကပုံတန်မိုးရှိလာတာဖြစ်ပါတယ်အဲ့ဒါလို့ဒါကြောင့်မို့တန်ဃာကိုကိုးကွယ်တဲ့အခါမှာသီလဝန္တာလားဒုတိယလားဆိုတော့မသိနိုင်သေးတဲ့အတွက်ကြောင့်သစ္စာပြားကတန်ဃာကိုကိုးကွယ်တာဟာအကောင်းဆုံးပဲ။တန်ဃာဆိုဒီမှာခေါတာကအစင်ဆက်မြတ်စွာဘုရားရဲ့တပိသတာဝကတွေဆိုလိုတာပါပုဂ္ဂိုလ်တူဦးညီညွတ်တာမဟုတ်ပါဘူး။အဲဒါကြောင့်မို့လို့အင်္ဂိကဒါနမြတ်တယ်လို့ဒီလိုဟောတာဖြစ်တယ်။ဒါကြောင့်ကိုးကွယ်မှုပေါ်မှာအခြေအနေဘူးတည်ပြီးတော့စိတ်နဲ့သဘောထားမှာတည်ပြီးဒီဒါနကောင်းမှုဆိုတာဟိုအကျိုးပေးမှုပပျာချမ်းသာမှုတွေရှိပါတယ်။အဲတော့ဘုန်းကြီးတို့သတိထားစရာတစ်ခုကရသဖြင့်လူတွေကဟိုပုဂ္ဂိုလ်ရွေးချယ်ပြီးတော့လှူရတယ်မလှူရဘူးမဟုတ်ဘူးလှူရပုဂ္ဂိုလ်ရွေးချယ်တာရွေးချယ်တယ်နော်တသဗျာကိုယ်တိုင်ကလည်းခေါ်ထားတယ်အဲ့ဒီအထက်မှာလှူသူနဲ့ယူသူဘယ်သူကအဓိကကြလဲဆိုရင်လှူသူကအဓိကကြပါလှူသူကအဓိကကြဘာဖြစ်လို့လဲဆိုကုသိုလ်စိတ်ဆိုတာဘယ်သူတဏ္ဍာမှာဖြစ်တာတော့အလှူကံပုဂ္ဂိုလ်ရဲ့စိတ်မှာဖြစ်တာမဟုတ်ဘူးနော်လူရဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာဖြစ်တယ်။အဲ့တော့ကိုယ်တဏ္ဍာမှာဖြစ်တဲ့စိတ်ခွင့်ပြုဖို့အမြဲတမ်းအရေးကြီးတယ်ဟုတ်။ဆိုပါစို့ဝိတ္တန္တရာမင်းကြီးကသုဒ္ဓဂါပုံနာကိုလှူတယ်ဆိုတာသုဒ္ဓဂါပုံနာဆိုတာဒုတိယပဲ၅ပါးသီလမှာမလုံတဲ့လူပဲ။၅ပါးသီလမှာမလုံတဲ့လူကိုသာသမီတွေကိုလှူလိုက်တဲ့ဘုရားလောင်းဝိတ္တန္တရာမင်းကြီးရဲ့စေရနာစွမ်းအားတွေအမြဲတမ်းကြီးမားလို့ငြင်းငြင်းတောင်တုံ့လိရသေးတယ်လေ။ဒါလူကပုဂ္ဂိုလ်ကဘလောက်ညံ့ညံ့ကိုယ်စီရနာစွမ်းအားတွေထက်လို့ရှိရင်တော့ကျိုးရှိပါတယ်လို့ဒီလိုပဲမှတ်တယ်ပါ